NLD ပါတီသာအစိုးရဖွဲ့နိုင်ခဲ့ရင်အဂ္ဂိလိုက်စားမှုကင်းစင်တဲ့အစိုးရဖြစ်ရမယ်လို့ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကရမဲသိန်းမျိုးကြောက်ဖြူကွင်းမြင်မှာပြီးခဲ့တဲ့စနေနေ့ကပြုလုပ်တဲ့ဟောပြောပွဲအတွင်းလူထုကိုဂရီပေးပြောကြားလိုက်ပါတယ် RFA သတင်းနောက်ကိုကျော်သူကကောက်နှုတ်တင်ပြထားပါတယ်ရှင်လူသားဒီမိုကရေစီဖွဲ့ချုပ်တာအစိုးရဖွဲ့နိုင်မယ်ဆိုရင်အာဂရီကင်းစင်တဲ့အစိုးရမျိုးဖြစ်စေရမယ်လို့လည်းဒေါအောင်ဆန်းစုကြည်ကကတိပေးပါတယ်ကျမကတိတစ်ခုတော့ပေးနိုင်ပါတယ်ကျမတို့အဖွဲ့ချုပ်ကအစိုးရဖွဲ့တဲ့အခါမှာအာဂရီကင်းစင်တဲ့အစိုးရတော့ဖြစ်ရပါစေမယ်လို့ကျမပြောနိုင်ပါတယ်အဲ့ဒီလိုပြောရတာနဲ့ပတ်သက်ပြီးသူငယ်စဉ်ကတည်ခဲ့တဲ့ဒီမိုကရေစီစနစ်အကြောင်းကိုအခုလိုပြောပါတယ်ငယ်ငယ်တုန်းကဒီမိုကရေစီအစိုးရခေတ်ကိုမှီခဲ့ပါတယ်။ကျမတို့နိုင်ငံဟာဒီမိုကရေစီစနစ်နဲ့လွတ်လပ်ရေးရခဲ့တဲ့နိုင်ငံပါ။အဲ့ဒီတော့ကျမတို့ကြီးလာတဲ့အချိန်တုန်းကဒီမိုကရေစီနိုင်ငံရေးစနစ်ဒီမိုကရေစီနီးလမ်းကျလို့ရတဲ့အစိုးရခေတ်ဖြစ်ပါတယ်။အဲ့တော့ကျမတို့ကလေအစိုးရအဖွဲ့ဝင်တွေအဂရီလိုက်စားတယ်ဆိုတာအိမ်မက်တော်မမဲ့ဘူး။ဒီလိုဖြစ်မယ်ဆိုတာပြည်သူမှမယုံဖြစ်လည်းမဖြစ်ဘူးပြည်သူတွေနိုင်ငံရေးမှာပါဝင်မှဒီမိုကရေစီစနစ်ဟာပြည်ပြင်လာမှာဖြစ်ကြောင်းနဲ့ပါဝင်လဲဆိုတာဟာမဲဆင်းရဲမှာမိမိတို့အမိပါရေးအတွက်ကိုလောက်ကြရမယ်လို့ဒေါ်ဆန်းစုကြည်ကတိုက်တွန်းပြောကြပါတယ်နံပါတ်၁ကမဲဆင်းရဲမှာကိုယ့်နံပါတ်ကကိုယ့်နာမည်ပါရေးအတွက်ကိုလောက်ကြည့်ကြပါလိမ့်မယ်ကိုယ့်ဟာကိုယ်လုံမှာဖြစ်ပါပါကျွန်မတို့လုံပေးလို့မရပါဘူးအဖွဲ့ချုပ်ကနေပဲဘလောက်ပဲလုတ်ပေးခြင်းလုတ်ပေးခြင်းကာယကံရှင်တွေကိုယ်တိုင်ကိုကရွေးကောက်ပွဲမဲဆန္ဒရှင်စင်ရင်မှာပါဖို့ကြိုးစားရမှာဖြစ်ပါလိမ့်မယ်အဲ့တော့မှမဲပေးပိုင်ခွင့်ရမှာပါမဲပေးပိုင်ခွင့်ဆိုတာဟာပြည်သူပြည်သားတွေအတွက်အခွင့်အရေးဖြစ်ကြောင်းနဲ့မဲပေးခြင်းဟာအားလုံးရဲ့အနာဂတ်ဆိုတာကိုယုံကြည်ကြစေလိုကြောင်းလည်းပြောပါတယ်ပြည်သူလူထုတွေတတိထားစေခြင်းလို့ထပ်ပြီးတော့ပြောပြရစီမဲပေးပိုင်ခွင့်ဆိုတာဟာပြည်သူလူထုရဲ့အကြီးအမားဆုံးအခွင့်အရေးဖြစ်ပါတယ်။မဲပေးပိုင်ခွင့်ဆိုတာဟာကိုယ့်ကိုအုပ်ချုပ်မဲ့အစိုးရကိုရွေးချယ်ပိုင်ခွင့်ဖြစ်ပါတယ်။ဒါကြောင့်မဲပေးဖို့အရေးကြီးတယ်။ရွေးကောက်ပွဲများဟာကိုယ့်အနာဂတ်နဲ့ဆိုင်နေဆိုတော့ပြည်သူပြည်သားတစ်ယောက်ချင်းတစ်ယောက်ချင်းဟာနှလုံးသွင်းထားဖို့အင်မတန်မှအရေးကြီးပါတယ်။ရမဲသိန်းမြို့နယ်မဲဆန္ဒနယ်မြေဟာအမျိုးသားလွတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ပြီးခဲ့တဲ့2010တုန်းကအနိုင်ရခဲ့တဲ့နယ်မြေဖြစ်ပြီးပြည်ခိုင်ပြိုးပါတီကနေဖွံ့ဖြိုးရေးလုပ်ငန်းတွေအတော်များများလှုပ်ဆောင်ပေးထားတဲ့နယ်မြေလို့လည်းပြောကြပါဗါး။အဲ့ဒီမဲဆန္ဒနယ်မြေကနေပြည်သူ့လွတ်တော်အတွက် NLD ပါတီကဦးထွန်းထွန်းဝင်းကရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ။